ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာ။ဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်ယူရိုမင်္ဂလာဟောဆန်းအနေနဲ့လမ်းစဉ်ကြေညာတွေကိုထုတ်လွှင့်ပေးလေရှိပါတယ်။ကျွန်တော်တို့ဘာမင်းသိန်းကားရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်။ဒီဘက်ဧပြီ10ရက်ကနေပြီးတော့16ရက်နေ့ထိဗိုလ်တပ်ခုနဲ့မွေးဖွားသူများဗိုလ်တပ်ခုသားသမီးများအတွက်တပတ်တာယူရိုမင်္ဂလာဟောဆန်းကိုဟောကြားပေးတော်မှာဖြစ်ပါတယ်။ဒီဘက်အတွင်းမှာတော့ဗိုလ်တပ်ခုနဲ့မွေးဖွားသူတွေဟာကိုယ့်ရဲ့ကိုကျင်တရားကိုကျွန်တော်တို့အထူးအရေးကြီးတဲ့ရက်တွေဖြစ်တဲ့ကိုယ့်ရဲ့ကိုကျင်တရားမပြတ်ဖို့အရေးကြီးတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့ကိုယ့်ရဲ့ကိုယ်ကျင်တရားကိုပို့ပြီးထိန်းနိုင်မယ်ဆိုရင်ကျွန်တော်တို့ဘာလုပ်လို့ဒီလိုရံမျိုးတွေမှာကျွန်တော်တို့အောင်မြင်မယ်အဆင်ပြေသွားမယ်အထုတ်အထိတ်ကိုကျွန်တော်တို့ရောက်သွားမယ်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့တခုရှိတာအမှုဖြစ်နေတဲ့လူပြဿနာဖြစ်နေတဲ့လူကိုကျွန်တော်ငွေသွားချေးတာမျိုးအာမခံလိုက်ပေးတာမျိုးတော့ကျွန်တော်မလုပ်သင့်တဲ့ရက်တွေဖြစ်တယ်။အာမခံကိုကျွန်တော်လိုက်မပေးနိုင်တဲ့ရက်တွေဖြစ်တယ်။အဲ့ဒီကိစ္စတွေတော့ကျွန်တော်တို့အထူးပြုဆိုင်မယ်ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေအတွင်းမှာပဲဗုဒ္ဓဘုရင့်ဝေဖွားသူတွေဟာကိုယ်နေတဲ့အိမ်ကိုကျွန်တော်ဖျားပုံတော်တို့ဆင်းနုတော်တို့ကျွန်တော်ရောက်လာတာမျိုးကြွလာတာမျိုးတွေဖြစ်မှာပဲအဲ့ဒါမျိုးတွေဖြစ်တဲ့ဆိုရင်ကိုယ့်တပူပြီးတော့အလုံးကံကောင်းသွားမယ့်ရက်တွေပူအဆင်ပြေသွားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့ဗုဒ္ဓဘုရင့်ဝေဖွားသူတွေဟာဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတို့စိန်နဲ့ပတ်သက်တဲ့ကိစ္စတို့ဆိုရင်တော့ကျွန်တော်ဝယ်မယ်လို့ပြုမယ်လို့ရောင်းမယ်လို့ဆိုရင်တတိထားတဲ့ဝယ်မယ်ဆိုရင်တော့ကျွန်တော်မဝယ်သင့်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုညမျိုးတွေမှာဗုဒ္ဓဘုရင့်ဝေဖွားသူတွေဟာကိုမိသားစုကိုပါဝင်ခြင်းကိုအလုပ်နေရာမှာပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်နေထိုင်လုပ်ကြမယ်ဆိုရင်ကျွန်တော်တို့စီးပွားတက်မယ်လုပ်ငန်းလည်းကောင်းမယ်လုပ်ငန်းတွေတွေကျွန်တော်တို့စတာတက်တယ်လုပ်ငန်းတွေတွေလုပ်မယ်အလုပ်တွေစတည်လုပ်မယ်ဆိုရင်လည်းကျွန်တော်တို့အားအလုပ်တွေကကိုအတွက်အကျိုးပေးမယ်အောင်မြင်စေမယ့်ကိစ္စတွေဖြစ်ပါတယ်။အဲ့တော့ဒီလိုညမျိုးတွေမှာဗုဒ္ဓဘုရင့်ဝေဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့အနုပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအလားကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဖိုးနဲ့ယန္တနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရွှေတို့ရေတို့လဲတို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေရင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြောင်းတို့ကြောက်တို့ကားတို့ငါးတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီလိုရမျိုးတွေမှာဗုဒ္ဓဘုရင့်မွေးဖွားသူတွေတွေနဲ့ပို့ပြီးတော့အကျိုးရှိအောင်မြင်အဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့အဲ့အရာတွေကကျွန်တော်တို့အောင်မြင်အဆင်ပြေပြီးတော့ဒီကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့ဒီလိုရမျိုးတွေမှာတတိထားပြီးလောက်ကန်ဆောင်ရွက်တင်လဲဆိုတော့ခီးသွားပြီးလောက်ရမယ့်ကိစ္စမျိုးတွေတုတ်တန်တက်တဲ့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတိအနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအရေးကြီးစာရွက်စာတမ်းစာတုစာတမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစေဘတ်တို့စက်မှုစာကြိုးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစားသောက်ကိုစားသောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီလိုရမျိုးတွေမှာတတိထားပြီးလောက်ကန်ဆောင်ရွက်တင်တဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့ဗုဒ္ဓဘုရင့်မွေးဖွားသူတွေဟာကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေရောင်းထွက်ကျင်လို့ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဈေးကိန်းတစ်ခိုင်းဈေးကိန်းတစ်ခိုင်းနဲ့ကို1,000လောက်ဈေးကိန်းတစ်ခိုင်းကိုရှာမယ်ကိုရောင်းကျင်တဲ့ပစ္စည်းတွေအဲ့ဈေးကိန်းနဲ့ကျွန်တော်တို့ထိရိုက်ခေါက်ပြီးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအနံ့ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုညမျိုးတွေမှာတော့ဗုဒ္ဓဘုရင့်မွေးဖွားသူတွေဟာအိမ်တော်ရဲ့အခြေအနေပတ်သက်ရင်စိတ်ချမ်းသာမယ့်ရက်တွေပျော်ရွှင်ရမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာဗုဒ္ဓဘုရင့်မွေဖွားသူတွေဟာကျွန်တော်ကဏ္ဍနံပါတ်တွေရေးချင်မယ်လို့ကဏ္ဍနံပါတ်တွေတခုသုံးမယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေအဲ့တော့ကိုယ့်အတွက် lucky ဖြစ်စေတဲ့ကဏ္ဍနံပါတ်တွေဟာဘာတွေလဲဆိုတော့ကျွန်တော်1 4 6 7ဆိုတဲ့ကဏ္ဍနံပါတ်တွေဟာဗုဒ္ဓဘုရင့်မွေဖွားသူတွေအနေနဲ့ဒီလိုရံမျိုးတွေမှာအကျိုးပေးရတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာဗုဒ္ဓဘုရင့်မွေးဖွားသူတွေဟာကျွန်တော်ကျမ်းမာရေးနဲ့ပတ်သက်ရင်ဗာတတိထားရတယ်ဆိုတော့ကျွန်တော်သွေးနဲ့ပတ်သက်တာ၊သွားနဲ့ပတ်သက်တာတတိထားရတယ်။သွားရိကြိုက်တာမျိုး၊သွားရိနာတာမျိုး၊သွားနဲ့ပတ်သက်တာမျိုးလေးတွေကတော့ကျွန်တော်တို့တတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေမှာပဲဗုဒ္ဓဘုရင့်မွေးဖွားသူတွေဟာကျွန်တော်တခုခုကိစ္စတွေအောင်မြင်ခြင်းလိုပဲဖြစ်ဖြစ်၊လူကျင်တန်းခြင်းလိုပဲဖြစ်ဖြစ်ကျွန်တော်အိမ်ဖျားမှာပဲမျက်စောဖျားခြင်းကိုရောမျက်ကြီးကိုကိတ်မှုနဲ့တဖိမျက်စောဖျားခြင်းကိုရောမျက်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာ။ဗုဒ္ဓဘုရင့်မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။